ီလိုပတ်ဝန်းကျင်အချိန်တွေက sexually aroused ဖို့ဟာအရမ်းများတယ်ဒါကြောင့်မလို့ကျွန်တော်ပြောချင်တာ desire စေမြင့်တင်လာတဲ့အချိန်တွေလည်းရှိတယ်ဒီတက်ပို့ပြီးပြောတာကတယ်လီဖုန်းတွေပေါ်တော့မီဒီယာတွေပေါ်လာတော့လွတ်လွတ်လပ်လပ်နော်ကောပွန်ပွန်ကားတွေပေါ့နော်ဒီကားတွေအားလို့လွတ်လွတ်လပ်ကြည့်လို့ရအောင်ကျွန်တော်တက္ကသိုလ်ဘာနေတော့ကျွန်တော်တက္ကသိုလ်တကယ်ကြီးရှိတယ်ဗျအာဒီမှာဘိုင်ဒင်းနဲ့မပြောတော့ကြာကျွန်တော် white side မှာသူတို့ရ blue picture ကြည့်ချင်တာကြည့်ချင်တော့ဝါးအရင်စူးစမ်းလိုက်ရတာတဲ့ကားရဖို့လည်းမနေ့စူးစမ်းရတာတဲ့အဲ့ဒီတော့ projector ငားရတာလည်းခက်ခဲတယ်အဲ့ဒီမှာ projector ပြက်နေမကြည့်ရပြန်ဘူးလားဆိုချင်တာအဲ့ဒီ blue picture ကြည့်ဖို့အမှန်တန်သူတို့စွန့်စားခိုင်းလုပ်လေရတာအခုချိန်မှာ blue picture ကြည့်ချင်လားဒီမှာတန်းရတော့တိတ်လွယ်သွားအဲ့ဆိုကြနာကိုရဲ့လိန်ဆိုင်ရာစိတ်ဓာတ်ကိုကိုမစွမ်းနိုင်နှိုးစွားမယ်အပိုင်းတွေကအများကြီးရှိတယ်ခလေးတွေဒီတောင်ခံနေရဒါရောမဟုတ်ခလေးတွေကကတ်ဆိုင်ကတ်ကြီးလေးပါးကြမကြော်လွားနိုင်အဲ့ဆိုကျွန်တော်ဒီကြီးတွေဆရာဘာလျှောက်ပြောနေတာလဲကတ်ကြီးသုံးပါးမပြတ်လေးပါးတစ်ပါးထွက်လာကတ်ကြီးလေးပါးရဲ့ဒါကိုသူအလူးလက်ခံတာဘာကတ် MPT ကတ်တယ်လီနော့ကတ်already do got my dad ออกสิบาดิไอ้กัดจี้เลียบากัดแล้วไส้กัวเจอคลีดิอายุเนี่ยมันตันนักงานปัญหาฤเยดันอฉิเจขันซ้าอยู่แล้วบัวฤเปียเนาะไอ้กัดจี้เลียบาไต่เนี่ยไอ้กุคลีเนี่ยนะกัดมาตาตรีทาจาอูเนาะเออสวดจินดาတော့เบปันวันเยเนี่ยเลยไสยาหนูซอมูฤอสมตันยาปะดาเจอ reduce ลงไหนมาแล้วผิดมั้ยดุริยะเชจูหลุนแม่ลูดิပထမပိုင်းမှာပါပေါ်လာဆိုရင် internet inhibition ကျူးလွန်ခြင်းနဲ့စိတ်ပြင်းထန်လာတယ်အမျိုးသမီးတယောက်ရှိတယ်တော့မခလေးတယောက်ရှိတယ်သူကျူးလွန်ခြင်းနဲ့စိတ်ရှိတာကိုပြုံးစားကျူးလွန်တာမဟုတ်ဘူးသူ့ကိုယ်သူပါလဲထိမ့်သိမ့်ဖို့အားပြတ်နေတာအတွင်းထဲမှာတော့ခုနကပါလဲလိန်ဆိုင်ရာစိတ်ကပြင်းပြထန်တော့ရှိတယ်သို့တော့ internet inhibition လို့ခေါ်တယ်ခုနကဘာသာရေးဆိုင်ရာဥပဒေတရားဥပဒေအရေးယူရခါမှာလူမှုရေးအကျိုးဆက်တွေအဲ့ဓာတွေကသူ့အတွက်စဉ်းစားစရာဖြစ်လာအဲ့ဓာတွေကို negative consequences တွေကိုစဉ်းစားတွေးခေါ်နိုင်ကရှိလေဒီမှာတားလိုက်လို့သူ့ကိုယ်ထိမ့်သိမ့်သွားရင်မဖြစ်ဘူးကျွန်တော်တို့တိုင်းပြည်မှာခက်နေတဲ့ပြဿနာတစ်ခုဟာအရာရာမှာလောက်ခံနေကြရင် consequence ဆိုမစဉ်းစားတာလောက်လိုက်ပြီးပြီးမှရှင်းမယ်နော်အဲ့မှာဗုဒ္ဓတရားတွေတော်တော်ကျင်းတယ်ပြောဆိုပြုမှုသတိရှိရမယ်ပြောတာနေဆိုတာနေလောက်ခံနေကြရင်တတိထားဆင်ခြင်ပြီးတော့ဆိုတာ consequence ကိုစဉ်းစားလို့ပြောနေတာမင်းဒီလိုပြောလိုက်ရင်မင်းဒီလိုလုပ်လိုက်ရင်ရလာမယ်အကျိုးဆက်တွေကိုမင်းတို့မစဉ်းစားကြဘူးလားအဲ့တော့ငယ်ငယ်လေးကစပြီးတော့ကျွန်တော် train နေရဟောလုပ်တဲ့အလုပ်တစ်ခုတိုင်းမှာဘယ်လို consequence ရနိုင်တယ်ဆိုစဉ်းစားပြီးတော့ပြောတတ်ဆိုတာလုပ်တတ်တဲ့အလေးချင်းတွေပြောထောင်ပေးရင် internet inhibition လို့ဒီအဆင့်ပါရလို့ရတယ်ငါစိတ်ကတော့သူဖောက်ပြန်လာပြီမတော်ဘူးထိမ့်သိမ့်မှာကိုကိုထိမ့်သိမ့်တော့ဒါကိုကိုထိမ့်သိမ့်နိုင်ဆိုတာမြင့်မားဖို့လိုတယ်ဒါကိုမြင့်တင်ပေးဖို့လည်းကျွန်တော်တို့မှရေးကြည့်တယ်နောက်တစ်ချက် external inhibition စိတ်ဓာတ်ရောပြင်းထန်လာပြီဒါပေမဲ့လူမြင်တဲ့နေရာကြီးမှာသွားလို့လို့ရလားမရဘူးဘာလဲမချအောင်အခြေအနေဒါကိုကျွန်တော်ပြောတာအခုခလေးနေစာတင်ကားနဲ့တော်တော်များများမှာ CCTV ကင်မရာတွေအားလုံးကြိုက်ထားပါဘိုးကနေပြီးတော့ထိတ်ထုတ်နေနေရတယ်ဆရာဆရာမတယောက်တောင်ပိမ့်တော့အခန်းတိုင်းကိုကြည့်ရတာဒါရုပ်ပိုင်းဆိုင် internet control လေ external control လေအပြင်းနဲ့ထိတ်ထုတ်ရမယ်အဲ့တော့ तू ကလိန်ဆိုင်ရာကျူးလွန်ဖို့အခွင့်အလမ်းမတားတဲ့အခြေအနေမှာဆိုတော့ तू ကျူးလွန်လာစားကြောင်းမရှိဘူးဒါမှမဟုတ်ဒီခုလိုကျူးလွန်ဖို့ကိစ္စတခုလုံးမှာ internet inhibition ကလည်းရောကြွားသွားပဲ external ကလည်းမရှိဘူးဆိုတဲ့ခါမှာ तू ကပါလေ sexual desire ကလည်းမြင့်တယ်အဲ့ခါမှာ तू လိန်ဆိုင်ရာစော်ကားမှုဖြစ်တယ်ဒါတို့ဒီကြမှာလောဆယ်တားဆီးလို့ဆိုရင်ဒါတွေသိထားလိမ့်မယ်အဲ့တော့ကျွန်တော်စဉ်းစားရင် level အမျိုးမျိုးဆက်ကျွန်တော်အခုဦးစားပေးပြောနေတာ individual level ကျွန်တော်ဦးစားပေးပြောနေတာနော်ကျန်တဲ့ level တွေကရှိပါတယ်တော့အချိန်လေးဟိုပြောဒီအများရင်လွတ်သွားမှာဆိုတော့ကျွန်တော်တစ်ခုပဲအားဆိုင်သွားတာအဲ့တော့ individual level တော့ဒါပဲမိဘတွေကသူတို့ကိုယ်တိုင်ကဗာလဲကုသလို့ mail tree လောက်ခံရတဲ့ခလေးမိဘမျိုးနော်ကိုကိုတိုင်းလက်ခံစားခဲ့ဘူးတဲ့မိဘမျိုးဖြစ်တိုင်းပဲ။နောက်သူမိဘတွေကခုန drugs တွေ alcohol တွေအကြီးကျယ်သုံးထားတဲ့မိဘမျို
နောက်တစ်ခုကပါလဲ socially isolated လူလောကကြီးနဲ့ဆက်ဆိုင်အတိုင်းအဝိုင်းကပြစ်ပယ်ထားခြင်းခံရတော့မိပါများတက်ပြီးတော့ချုပ်ကလေးတွေကမလို့မွေးခြင်းမဲ့နဲ့အမွေးခါတဲ့မိပါတယ်နောက်ပြီးတော့ချုပ်ကလေးတွေက mental illness နဲ့ပတ်သက်ပြီးတော့ပါလဲပြထားရောဂါလက္ခဏာရှိတဲ့ကလေးနောက်တစ်ခုကဒါတော့ relationship ဒါတော့သဘောတရားတော့ပဲကျွန်တော်အချိန်ကုန်ပါဆိုတိတ်ပြောပါဘူးနောက်လူရင်းဆိုတော့ဒါဒီဟာတပွဲတော့ဖတ်ဖြစ်နိုင်တတိယတပွဲစီဖြစ်သွားနိုင်ဆိုတော့ကျွန်တော်ဒီဟာလေးပြသွားတယ်နောက် level တစ်ခုက community level ကျွန်တော်တို့ဒါရီအားနည်းချက်တွေရှိနိုင်တယ်နောက်တစ်ခုကတော့ society level ကျွန်တော်တို့အဲ့တော့ prevention ကိုလောက်တဲ့ခါကြရင်ဘယ် level တွေကလုံးမှာလဲတော့မေးရင်ကျွန်တော်အခုနေခေါ်ပြောပါ individual level ကိုဦးဆိုင်ပြီးကျွန်တော်ပြောသွားတာဆိုတော့ကျွန်တဲ့ level အသေးတာ down ဆိုတာလုံးနိုင်ရင်ပို၍ပို၍ထိရောက်မှုတွေရှိလာနိုင်မယ်လို့ပဲကျွန်တော်ပြောပြချင်ပါတယ်CFM, caring for well-being.